တခြားနာမည်ကြီးတွေရဲ့ငင်းဆိုတာကိုခံလိုက်ရတဲ့အကြောအမော်ရှိရောက်နံပါတ်၁ဆလီနာကိုမန့်သူမှာကတော့ George Shelley ရဲ့ငင်းတာကိုခံခဲ့ပါလိမ့် Shelley ဟာအင်္ဂလိပ်ကောင်လေးအဖွဲ့ Union သူအဖွဲ့ဝင်တစ်ယောက်ဖြစ်ပြီးသူတို့က CBBC ရဲ့ Friday Download မှာပေါ်လာပါလိမ့်ကိုမန့်က Shelley စီကိုဗီဒီယိုတစ်ခုပို့လိုက်ပါလိမ့်အဲ့ဒီအထဲမှာဆလီနာရေးသားထားတာကတော့ငါလန်ဒန်ကိုရောက်နေပါတယ်ရှင်ကိုလွမ်းလွတ်တဲ့အတွက်တကယ်ကိုစိတ်ထိခိုက်ရပါတယ်ဒီတော့နောက်တစ်ခါဆိုရင်ကျွန်မကိုခေါ်လိုက်ပါနော်ဆိုပြီးပို့လိုက်တာဖြစ်ပါလိမ့်အဲ့ဒါပို့ပြီးမကြခင်ပါပဲသူမဟာလန်ဒန်ကိုရောက်လာပြီမဲ့ Shelley ကမခေါ်တော့သူမစိတ်ပြတ်သွားရပါလိမ့်နောက်နေ့အနေငယ်ကျမှတော့ Shelley ကဂေးတရအဖြစ်နဲ့ပေါ်ထွက်လာခဲ့ပါလိမ့်နံပါတ်နေ Emma Watson သူမကတော့ Tom Felton ရဲ့ငင်းဆိုတာကိုခံခဲ့ပါလိမ့်သူတို့နှစ်ယောက်တွေ့တဲ့အချိန် Watson က Felton အပေါ်ကြွေခဲ့တာပါကျမတို့တင်ကြားနေတဲ့အခန်းလေးကိုလမ်းလျှောက်ဝင်သွားတော့ကျမတို့အလေးချိန်ခန်းကဘုရားသခင်ဘယ်လိုပုံစံဖြစ်မလဲဆိုတာကိုစဉ်းစားမိတဲ့ပုံကိုဆွဲဖို့ပါပဲ Tom ကတော့ skateboard ပြားပေါ်မှာစီးနေတဲ့အုတ်ထုပ်နောက်ပြန်တဲ့ကောင်မလေးတယောက်ရဲ့ပုံကိုဆွဲလိုက်ပါတယ်ကျမကလည်းဘယ်လိုပြောရမလဲဆိုတာကိုမသိပါဘူးသူကဒီအတိုင်းချင်းမိသွားပါတယ်ဆိုပြီးသူမကပြောပြပါတယ်ဒါပေမဲ့ Tom ကတော့သူမကိုညီမလေးလိုမျိုးသဘောထားပါတယ်အဲ့ဒီအချိန်ကသူဟာ14နှစ်သားဖြစ်ပြီးသူမကလည်း17နှစ်ပဲဖြစ်ပါတယ်ဒီတော့နားလည်ပေးနိုင်လိမ့်မယ်လို့မျှော်လင့်မိပါတယ်နံပါတ်3 Drake ကိုတော့ Nicki Minaj ကငင်းတာခံခဲ့ပါတယ်ဂီတဖျော်ဖြေပွဲခရီးသွားရင်းနဲ့ပဲ Drake ဟာ Nicki ကိုတွေ့ပြီးတော့အသေးခိုက်သွားခဲ့ပါတယ်2010က MTV နဲ့စကားပြောခန့်မှာသူပြောထားတာကတော့ကျွန်တော်နဲ့ Nicki တို့ကတကယ်ကိုပဲစလိုက်နောက်လိုက်နဲ့ခင်မင်ကြပါတယ်ခရီးသွားကြတော့ပထမဆုံးအချိန် Nicki ကိုတွေ့ဖူးတာပါတကယ်ကိုပဲဆွဲလန်းသွားပါတယ်လို့ပြောပြပါတယ်ဒါပေမဲ့လည်းသူရဲ့ဆက်ဆိုင်ဟာတကယ်တော့တ냐ပဲခံပါတယ်တွင်တာမှာဆေးဆက်ကြောင်းကြီးညာခဲ့ပြီးမဲ့ Nicki ကနောက်တနေ့မှာပဲဖျက်သိမ်းတဲ့အကြောင်းပြန်လဲကြီးညာခဲ့ပါတယ် Drake ဟာအသေးလုံးဝကွဲသွားခဲ့ရတဲ့အကြောင်းသတင်းတွေထွက်လာပါတယ်အသွင်းရေးတယောက်ပြောတာကတော့သူတို့နှစ်ယောက်တွဲကြမယ်ဒါမှမဟုတ်အတိုင်းအတာတစ်ခုအထိရောက်ကြမယ်လို့ Drake ကယူဆထားပုံရပါတယ်ဆိုပြီးပြောပြပါတယ်နံပါတ်၄ Justin Bieber က Jennifer Lawrence ရဲ့ငင်းတာကိုခံခဲ့ပါပြီ2015ခုနှစ်မှာ Lawrence အပေါ်ကြွေမိတဲ့အကြောင်း Bieber ကဖွင့်ရလာပါတယ်သူမကတကယ်ကိုပဲယာနုံပြစ်ကိုဆွဲဆောင်မှုရှိပါတယ်မယုံနိုင်စရာကောင်းအောင်မှရင်သက်ရှုံမောဖွဲ့ပါပဲတိတ်ကိုချစ်စရာကောင်းလွန်ပါတယ်ဆိုပြီး interview တစ်ခုမှာဖြေကြားထားတာပါ၃နှစ်လောက်ကြာပြီးနောက် Bieber နဲ့ပတ်သက်ပြီး Lawrence ကိုမေးကြတော့သူမပြန်ဖြေတာကမဟုတ်ဘူးလို့အာနာနာနဲ့ပြောရမှာပဲဒါပေမဲ့ကြီးစုပါဆိုပြီးဖြေဆိုခဲ့ပါတယ်နံပါတ်5 Chris Rock ကရီဟာနာရဲ့ငင်းတာကိုခံခဲ့ပါတယ်2016မှာ Rock ကသူ့ရဲ့ဇနီးဖြစ်သူ Malak နဲ့ပြက်စဲလိုက်ပါတယ်နောက်ထပ်ဆက်ဆံရေးအသစ်အတွက်အဆင်သင့်ဖြစ်နေပြီလို့ခံစားနေမိပါတယ်ပါတီတစ်ခုမှာရီဟာနာကိုမြင်သွားတဲ့အခါမှာတော့ပူပန်ဖို့ကြိုးစားပါတယ်ရီဟာနာကကျွန်တော်ကိုသူ့ရဲ့အန်တီတယောက်လိုမျိုးကြည့်လိုက်ပါတယ်ဆိုပြီးသူကအမမရရပြန်လေပြောပြပါတယ်အဲ့ဒီအချိန်တုန်းမှာဆိုရင်သူဟာ53နှစ်ဖြစ်ပြီးသူမှာကတော့29နှစ်ဖြစ်ပါတယ်နံပါတ်6ဟာလီစတိုင်လင်းစေးလိုဟန်ရဲ့ငင်းဆိုတာကိုခံခဲ့ပါရင်ညနေတကောင်ကြီးမှာစတိုင်ကလိုဟန်ရဲ့တကားကိုလာခောက်ပါရင်သူမကသူ့ရဲ့ချစ်ချင်နူးဖွဲ့ရအပြုတ်မှုကိုမချစ်နေတဲ့ပါဘူး။ကျမပြန်ပြောလိုက်တာကတော့ကျမအိယာဝင်တော့မှာဒါပေမဲ့လည်းသူ့ရတဲ့အတွက်ဝမ်းတာပါတယ်လို့ပြောလိုက်ပါရင်အဲ့ဒီအချိန်ကသူပဲသူလဲဆိုတာကိုမဟာခဲ့ပါဘူးဆိုပြီးသူမကပြန်လဲပြောပြခဲ့ပါရင်နံပါတ်9နိုင်ယာဟော်ရမ်ကိတ်ပယ်ရီငင်းတာကိုခံခဲ့ပါရင်ပယ်ရီဟာ One Direction အဆိုတော်ကိုသူမဒဝိုက်မှာအကဲဖြတ်တိုင်းလှုပ်လို့ကတွေ့ခဲ့တာပါသူကသူမအပေါ်နည်းနည်းလေးကြွေနေတဲ့အကြောင်းသိလိုက်ရပါတယ်။သူကိုဟိုနာဒီနာတွေ့နေရပါတယ်။သူကကျမရဲ့ဖုန်းနံပါတ်ရအောင်အမြဲတမ်းစူးစမ်းနေတာ။ပြောရမယ်ဆိုရင်လာကျူရှင်းတာပါ။ဒါပေမဲ့ကျမရဲ့ဖက်ကတော့ကျမအမေလိုမျိုးထိန်းနေရမယ်ဆိုတဲ့စတိုင်နဲ့နေနေလိုက်ပါတယ်ဆိုပြီးပြောပြပါတယ်။ဟော်ရမ်ဟာအရှက်တကွဲအကျိုးနဲ့ဖြစ်ခဲ့ရပါတယ်။အင်တာဗျူးတစ်ခုမှဆိုရင်သူကသူမနဲ့ပတ်သက်ပြီးကေတီကျေးဇူးပြုပြီးတော့ကျွန်တော်အပေါ်ရဲစက်တာရက်လိုက်ပါတော့ခုတော့သူကကျွန်တော်အပေါ်ပြူငါဖွေလာဖို့အတွက်အခွင့်တွေ့တွားပါပြီ။ကျွန်တော်နဲ့ပတ်သက်ပြီးကောလာဟာလာဝေရှောက်ဖြန့်နေပါတယ်။ကျွန်တော်ကခမရနဲ့တငယ်ချင်းဖြစ်ရှင်ရုံပါဆိုပြီးတော့ဖွင့်ရထားပါရင်သူမဟာတုထက်9နှစ်ပဲစီနီယာကျတဲ့အကြောင်းကိုလည်းထောက်ပြလိုက်ပါရင်နံပါတ်6 Asif Ansari Blake Lively ရဲ့ငင်းတာကိုခံခဲ့ပါရင်2017ခုနှစ်မှာ Ansari ဟာပွဲတစ်ခုမှာ Blake နဲ့ထိတိုက်တွေ့ဆုံခဲ့တာပါသူကသူမနဲ့စတင်စကားစမိပြောလိုက်ပါရင်သူကတကယ်ပဲစားကောင်းတောက်ဖွဲ့တွေကြိုက်ပြီးကျွန်တော်ကလည်းတကယ်ကိုမှအစားတောက်မင်းနဲ့သူဆိုတော့ဟိုဟိုဒီပြောကြပါရင်ပြီးတော့ဖုန်းနံပါတ်အပြန်အလှန်ပေးကြပါတယ်ဆိုပြီးပြန်ပြောပါရင်အဇရီဟာသူမစီကိုဖွင့်ချောင်းတဲ့စာဝေးအမြောက်အမြားပို့ခဲ့ပါရင်ဥပမာအနေနဲ့မစ်ဘောကိုတွားမလားဆိုတဲ့စာမျိုးပဲဖြစ်ပါရင်ဒါပေမဲ့ဘာမှပြန်စာမရတော့နောက်ရက်အနေငယ်ချာမှာသူမကိုပွဲမှာလိုက်ရှာခဲ့ပါရင်သူ့ကိုအဲ့ဒီမှာတွေ့တော့ကျွန်တော်ပါဆိုပြီးလှုပ်ပြတဲ့အချိန်မှာသူကပတ်ချက်လဲရှောက်ကရင်ကနေနောက်ဆုံးတော့လဲကားလက်ကဖီးနဲ့ပါပဲဆိုပြီးအဇရီကဖွင့်ရထားပါရင်ကြည့်ရှုပြီးကြပရိတ်တံများအလုံးကျေးဇူးတူတင်ရှိပါခင်ဗျာ